이래 류역 요매 정야구 류 그냥 그런 신사라든가라는 삼류 류역으로 다시 지인이네 나가 나라 소리 정야 류 높이다 아니 거기는 네 류하고 네네리 오바니 링아세 그룹 비나 다리오 진주 세미르만 류 비오 요도바 리가로 류에 보면 앞에 봐요 류 아니면 앞에 우리한테 그 우리 당연하니 나가 라로 아이 말이요 방학에 4번 나오고 나오면 미만의 애만 시대 우리한테 그 걸리냐에 로케이션이 잡히면 비로 디 우리한테 그 우리야 그 우리 센터 말에 가면 또네 메토로지 리오 리오 비오면 비로 마디 메토로지 리에가 마디 임팩트 피트 대형 그 다인다에 메토로지 그 비오면 이런 말 디텍토리의 피디 대형 모델을 비교하고 디텍토리의 나열을 하는 경우가 이거 비교하면 아니 말아 하는 뜻이 잘해 다음에 만약에 마시는 거 디텍토리가 아쿠 레시 체인이 마 동행하는 다인 안에 변화 비로 역시 하는 게 뜻이 있어 다로 리오로 무게 매번 말로 리오 매번 자이다 그리고 디마로 리오 스크린샷도 리오 변화 매번 엄마 시리에 그게 맵 링크 도와줄 수 있는 리오 강원 미양 피디 အဲ့မှာတော့ရောကမအရင်တနေ့ကပြတဲ့ဒေးလင်္ကာတိုင်းအိန္ဒိယကငကိုတပြီးတော့ရှိပြီးသားဒေးလင်အိန္ဒိယပုတ်အိန္ဒိယရဲ့တက္ကသိုလ်ကြီးအပြင်ကိုဒီတော့မနေ့နဲ့တနေ့ကပြောရတဲ့ဒေးလင်္ကာနဲ့တိုင်းရဲ့တက္ကသိုလ်ကြီးရဲ့ location တွေရောဒီတော့မှတ်တမ်းအနေနဲ့ပြောရတဲ့သိနေရန်ကုန်မှာမြန်မာမှာလက်ရှိတာတွေသိနေတာတွေဒီနေ့ညလာပြီးစကိုင်းအနေနဲ့အရာဝင်ထီဒီတော့အခက်အခဲကိုစီထားတယ်အဲအများဆုံးကတော့ရန်ကုန်မှာရှိပါတယ်တိုင်းနယ်ပြည်နယ်တွေမှာလည်းလေပြင်းနဲ့တိုးလာတာတွေတွေ့ရတယ်နော်အချို့နေရာတော့အသေးဆက်ဆက်ရှိပါသေးတယ်ဒါပေမဲ့အခင်းချင်းကိုဒီလိုမြင်တာထင်တာရှိတယ်နော်တက္ကသိုလ်ရဲ့အခင်းချင်းကိုရှင်းတာထင်တာရှိတယ်အဲ့လိုမြင်တာထင်တာရှိလာလေလေတက္ကသိုလ်ရဲ့အရေးဟာဘယ်လဲပါလဲလို့မေးတဲ့အခမ်းအနားကိုဒီလိုတော်တော်လေးကြုံရကြရတယ်နော်ဘာလို့မကြောက်ပွားစာကျင်းနေတာလဲနော်အဲ့လိုလေးပြောတာလည်းကြားတယ်ဘယ်လိုပဲပွားစာကျဲကျဲပြီးတော့မျိုးလုံးထဲမှာတော့ပြီးတော့ကဒီဆန်နဲ့ပဲပြီးတော့ကြည့်ပါတို့ပြန်ဒီတေရှိလို့ခေါ်တဲ့ time science education ရဲ့ဒီ WUR methodology ကိုဒီတော့တော်တော်လေးနှစ်သက်ပါတယ်တို့ပြန်ဒီအစိမ့်ပညာရေးကိုပေါ်ဆောင်နေတဲ့သုတေသနအထူးပြုတက္ကသိုလ်ရဲ့အခမ်းအနားသည်ဒီစံနှုန်းတွေကအမတန်ဟိုအခင်းကျင်းကောင်းတစ်ခုဖန်တီးနိုင်တဲ့စံနှုန်းတွေဖြစ်တယ်လို့ပြောရတယ်ယုံကြည်တယ်တို့ပြန်ဒီ teaching by research by knowledge transfer by နဲ့ international outlook by အဓိက branch 4ခုဒါကိုပဲအောက်က industry နဲ့ထည့်လိုက်လို့ရှိရင် branch 5ခုဒီ5ခုကိုသူကတရားရိုင်းနှုန်းနဲ့ဖြတ်ပြီးသူက teaching မှာရိုင်းနှုန်း30လောက် research environment မှာရိုင်းနှုန်း30လောက် research quality မှာရိုင်းနှုန်း30လောက်နဲ့ international outlook နဲ့ industry မှာသူကဆရာရိုင်းနှုန်းကျော်ကျော်လောက်သူပေးထားဒါတွေဒီတက္ကသိုလ်တွေကဘယ်လိုပဲတက္ကသိုလ်တွေတည်ဆောက်နေတည်ဆောက်နေဒီတက္ကသိုလ်ရဲ့အခင်းကျင်းကဒီလိုအခမ်းအနားမျိုးဒီလို infrastructure မျိုးရှိနေမယ်ဒီလို structure မျိုးရှိနေမယ်ဒီလိုလမ်းကြောင်းကရောက်နေပြီဆိုရင်တော့တက္ကသိုလ်များလေကောင်းနေပါပြီးတော့ဒီလိုနားလေငွေနေမှာရေးတဲ့ဘောတော့တက္ကသိုလ်တွေဘယ်လဲပါလဲလို့မေးလာလို့ရှိရင်ဒါပဲကွာလို့ပြောနိုင်တဲ့အခင်းချင်းမျိုးတစ်ခုကိုရောက်ဖို့ရှိနေတယ်လို့ပြောရုံကြီးဒါကတော့ဒီတော့အနှစ်သက်ဆုံးသူပြန် research intensive ပိုင်းမှာသူကတရားရှိအကောင်းဆုံး ranking ကိုပေးနိုင်တယ်လို့ပြောတယ်နားလေသူပြန် research environment နဲ့ research quality ပိုင်းကိုသူက60ရာခိုင်နှုန်းပေးတာဒါကတော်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 အားကောင်းတယ်လို့ပြောရတာ။သူတင် research နဲ့ knowledge transfer ဘိုင်းမှာအရင် view site တယ်လို့ပြောရှင်။ view site ဖို့လိုတယ်နော်။နောက်တစ်ခုကတော့ဒီသူတင်တာအထူးပြုတာတွေကိုဒီတော့ကဗရဏမထားဘူးလို့ပြောခြင်းနော်။ဒီတော့က now impact တစ်ခု now factor တစ်ခုရှိတယ်။သူတင်ဒီ impact ranking နော်။ဒီတက္ကသိုလ်ရဲ့အခမ်းအနားကဟုတ်ပြီသူတင်တာကိုအထူးပြုဘာလို့မှလဲလို့မေးလာလို့ရှိရင်ဒီတော့ကဒီ impact factor တွေနဲ့ကြည့်လိုက်ရင်အမှန်တန်ရိုးရှင်းမှာ။သူတင်ဒီ UN ကချမှတ်ထားတယ် UN ကအကောင့်တွေဖော်ဖို့ကြိုးစားနေတယ် SDG နဲ့သွားလိုက်လို့ရှိရင်ဒီလိုတော့တက္ကသိုလ်ရဲ့အခမ်းအနားကိုမင်းသားတင်သာရှိတယ်။မနေ့ကတနေ့ကပြောခဲ့တဲ့ဒီလိင်္ဂါကဘလို့ထိုင်ရဘလို့ဘလို့ပဲပြောပြောတက္ကသိုလ်တွေပေါ်ဆောင်နေတဲ့ဒီပညာရေးဌာနရဲ့ policy ကတခါလေဒီ SDG ပေါ်မှာမိတည်ပါတယ်။ SDG ဘယ်ဟောဘဟုပြုနေတယ်လို့ပြောရင်ရပါမယ်။တခါလေ तू ကဒီ impact ထဲမှာရှိတဲ့ ranking ကိုကြည့်တဲ့အခါမှာသူ SDG နဲ့သွားချိတ် SDG နဲ့သွားချိတ်တဲ့အခါမှာသွားဖြစ်သွားလဲဆိုတော့တချို့ဆိုရင်
quality education ကိုတော့ညို့တော့အကျဆုံးအပိုင်းလိုပဲမြင်တော့နော်ဒီတော့ဆိုရင်ဘာပဲကြည့်ကြည့်ပြီးတော့ quality education ဆိုတဲ့ point တစ် point နဲ့ပဲကြည့်ဒါမဲ့ quality education တစ်ခုလည်းကြည့်လို့မရတော့ဘူးတက္ကသိုလ်တွေကဒီ19ခုလုံးကိုဘယ်လောက်ထိ cover ပေးနိုင်လဲဆိုတော့ပို့ပြီးတော့အရေးကြီးတယ်လို့ခံစားတစ်ခုတည်းသွားလို့မရဘူးအဲ့ဒါကြောင့်မနေ့ကညို့တော့ကြားရတယ်အဲချိုးတက္ကသိုလ်တွေကြတော့အဲ peace justice ကိုဗဟုပြုတယ်ချိုးတက္ကသိုလ်တွေကြတော့ good health and well being ကိုဗဟုပြုတယ်ဒီတန်လေးတွေညို့ကြားတယ်ချိုးတက္ကသိုလ်တွေကြတော့ quality education ကိုဗဟုပြုတယ်ကျိုးတက်တွေကြတော့သူက no property ကိုဗဟုပြုတယ်အဲ့တော့ဒီ factor တွေကိုဘယ်လောက်ထိတက်တူကကာပါလုံနိုင်လဲဆိုတာကအရေးကြီးဖြစ်လာသူတို့21ရာစုရဲ့အစပိုင်းအပြီးမှာနော်ဒီရှေ့မှာပေးတဲ့ဒီရှေ့မှာပြီးခဲ့တဲ့ဟာနဲ့မတူညီတဲ့အခင်ချင်းမျိုးသူတေနာလုံနေတာတော့ဒီသူတေနာ environment ကြီးကသူတေနာအရေးသွေးတွေကဒီ19ချက် SDG 9ချက်ပုံမှာ19ချက်ပုံမှာဘယ်လိုတက်ရောက်လဲဆိုတော့တော်တော်ပြီးတော့ကြည့်ကြဒီတော့လည်းမြင်ပါတယ်တက္ကသိုလ်ရဲ့အခမ်းအနားဒီမြန်မာနိုင်ငံမူရတက္ကသိုလ်ရဲ့အခမ်းအနားဒီဒီဖရာရီကိုအလေးအကူပြုဖို့လိုတယ်လို့ပြောနားတယ်သူလည်းပြုနေကြတယ်လို့ဒီတော့မြင်တယ်အဲပြုဖို့လည်းလိုတယ်လို့ဒီတော့ခံစားနေတယ်အဲတော့ဒါတွေကိုဒီတော့ထားလိုက်မယ်ထားလိုက်ပြီးတော့ဒီရှင်းဆက်ပြီးတော့ဒီကိုသွားကြည့်ဒါကတော့အားလုံးသိကြတိုင်းပဲဒီ SDG ကငွေကို UN ကနေပြီးတော့ဒီတော့2030 deadline နဲ့ပေးထားတဲ့2015ရည်ရွယ်ချက် 15 years project ကြီး heavy ဖြစ်ပါ heavy project ဖြစ်ပါတယ်ဒါပေမဲ့အဲကြိုးစားပြီးတော့ပေါ်ဆောင်နေကြတယ်ဒီအတန်တရာဟိုရှင်းပြောရတော့ထိတ်ဆုံးကနေအောက်ဆုံးအထိဩတံပါဒစလာဘောဂိတအမေရိကအထိကိုရောက်တဲ့19ချက်အဲ့တိုင်းပဲဘုန်းကြီးဌာနအသီးသီးကစာတက်ဒီဘယ်လိုပြောမလဲဒီနိုင်ငံတစ်ခုရဲ့အစိုးရဘုန်းကြီးဌာနအသီးသီးကဒါတွေကိုရေဝန်ရောက်ဖော်ဆောင်နေရှိအထူးသဖြင့်ဒီလိုမျိုးဒီလိုလိုဒီလိုပုံမျိုးစဲနိုင်ငံများကိုဒီလိုလို UN ကနေပြီးတော့ဒီလိုလို UNDP ကနေကန့်ကန့်ပြီးတော့လုပ်ပြီးအမျိုးကြီးနိုင်ငံတွေကတော့အဲ UN ကိုထောက်ပံ့တယ် UNDP ကိုထောက်ပံ့တယ်အဲဒီလိုတော့ဒီ UNDP ရဲ့ပံ့ပိုးမှုတွေတော်တော်များများဒီလိုပညာရေးကဏ္ဍကဏ္ဍအသီးသီးကိုစတာတွေတော်တော်များများကိုပေါ်ဆောင်လာတယ်ဒီလိုလက်ရှိမြန်မာနိုင်ငံမှာလည်းအရင်ကမြင်ခဲ့ဘူးလို့နော်အဲအရွေ့အစ်ဒီပေါ်မှာမူတည်တယ်လို့ပြောနားတယ်ဒီလိုပရောဂျက်တိုရီအရေးကလည်းတစ်ခါလေကြတော့အဲဒီအရေးတွေကိုလည်းလေးမြတ်ပြုတင်တယ်။ဘာကြောင့်ပြုတင်လဲဆိုတော့ဒီတော့နောက်ဆက်ပြီးပြောပါခုနကဒီလိုဒီရှေ့ရှေ့မှာပြောခဲ့တဲ့ဒီ research ranking by ဒီ impact ranking by นี่ကိုဒီလိုတော့မြန်မာမှုပြုလိုက်ရင်ဒီလိုဒီလိုပဲနားတယ်။မြန်မာနိုင်ငံပြည်ထောင်စုတက္ကသိုလ်တွေကဒါအကုန်ပဲ။လိုနေဖြစ်ဖို့ပဲရှိ Euro priority ကိုအခြေပြုထားတယ်ဒါကတော့ဒီလိုရှောင်ရဲလို့မရဘူးဒါသည်ဒါအစဉ်လာရှိတယ်အမှန်အားကောင်းတယ်ဒါကိုပဲ priority အခြေပြုပြီးရောတက္ကသိုလ်ပညာရေးအစိုးရပညာရေးကိုဖော်ဆောင်အဲ့မှာဒီတော့3ဘိုင်းပိုင်းပြီးတယ်ဒီဘိုင်းကတော့ဘဏ္ဍာကာရီကဘိုင်းဒီဘိုင်းကတော့နေထိုင်ဘိုင်းဒီဘိုင်းကတော့သုတေနဘိုင်းဖြစ်တယ်ဒါမြင်ရတာဘဏ္ဍာကာရီကတော့စိရထိတိကဖြစ်ဖို့အတ္တမောတာဖြစ်ဖို့အားလုံးငင်းမှာမဟုတ်ဘူးဒီတိုင်းပဲသွားနေကြဒါကိုဒီတော့ပြစ်ထားလို့မရဒါကိုဒီတော့လည်းဟိုအလေးမြတ်ပြုဖို့နောက်တစ်ခုကနေတရဏပါနေတရဏလို့ပြောလို့ရှိရင်ဒီတော့လည်းမြင်ရနေတရဏဆိုတာဒီအတ္တနေတရဏမဟုတ်ပါဘူးလောကနေတရဏကိုပြောတာပါလောကနေတရဏလို့ပြောတဲ့ဆိုတာကကိုယ်တော်တဲ့ထွတ်မြောက်ဖို့ကဒီအချိန်မှာရေပုံရဟိုပထမဦးစားပေးမဟုတ်တက္ကသိုလ်ပညာရေးတို့ပြင်လောကဟိတလောကဒုက္ခကိုဗဟုပြုတဲ့နေတရဏညာရေးကိုဟိုပြောခြင်းဖြစ်ပါလေဒီလိုပဲဖော်ဆောင်နေတယ်လို့မြင်ပါတယ်ဖော်ဆောင်မှုလည်းကြိုးစားဖို့လိုတယ်အဲ့တော့ဖော်ဆောင်မှုကြိုးစားမှသာဒီတော့ခုနကလေ SDG နဲ့ impact ranking ကိုဒီလိုတော့ချိန်မိမှာဖြစ်တယ်ဒါကတော့မြင်သာထင်သာရှိတယ်ဘုနော်အမှန်တန်လဲရိုးရှင်းပါလေဘာမှလည်းအရှုံထွေးမရှိဘူးနောက်တစ်ခုကတော့ဒီဘန္နာဂာရိကသူတေနာနေတန္တာနဲ့ကန်ရိုက်ပြီးမြန်မာတို့ကသူတုတ်ပြီးတော့တယ်တုတ်ပြီးတော့ဘာကြောင့်တယ်ကျွန်တော်အားလုံးလည်းသိကြမှာဖြစ်ပါလေအဲနေဒုက္ခိတမဖြစ်ချင်ဘူးဒုက္ခိတဖြစ်ရင်ဒီလိုကရွာလဲပဲတိုင်ပတ်မယ်အမှုကြီးမယ်ဗျာသင်ပြောအမှုကြီးမယ်အဲ့တော့သူတေနာကိုဘယ်လိုပဲလို့ဒီလိုတုတ်ပြီးတော့ဖြစ်ဖို့အမှန်တန်ရေးကြီးတယ်လို့ဒီလိုရဲ့ဘေးရှင်ကဒီလောက်ထိရှင်းနေဖို့လိုတယ်အဲ့ဒါဒီပြင်ရင်ဒီလိုရဲ့ပညာရေးဒီအမှန်တန်ပြည့်စုံလုံလောက်တဲ့ပညာရေးဖြစ်တယ်ဒီလိုတုတ်ပြီးတော့ဖြစ်တော့လောကိတလောကဒုက္ခစိရထိတ္တိကအတ္တမောတာဖြစ်ဖို့ကဘာမှအခက်အခဲမရှိဘူးလို့မြင်အဲ့လိုလုပ်ချင်ရပြီရှေ့မှာပြောခဲ့တယ် SDG နဲ့ချိန်နဲ့ရှေ့မှာပြောခဲ့တယ်ဒီ research intensive system နဲ့ပြောတော့သူချိန်တယ်ဒါကဒီတော့တက္ကသိုလ်ရဲ့ပြောက်တက်တည်ဒီတော့ဒီလိုပဲနားလေပါမြန်မာနိုင်ငံတက္ကသိုလ်တွေဘလောက်ပဲများနေပါစေဒီအောက်မှာပဲရှိတယ်
ဒီ frame ထဲမှာပဲရှိနေလို့ပြောမိတယ်။နောက်ဆုံးအောက်ကိုခြုံတိလိုက်တယ်နော်။ဒါတော့အဆုံးသတ်ပါ။စက္ကသိုလ်တွေမှာဒီလို၃ဘိုင်းပိုင်းလို့ရတယ်။ယူနာပညာကရိယာပါတယ်ပညာရေးကိုဒီလိုဖော်ဆောင်။ဘာကြောင့်ပြောရလဲဆိုတော့ယူနာဆိုတဲ့စကားဒီ heart ကိုပြောခြင်းဖြစ်ပါတယ်။ပညာဆိုတဲ့စကားဒီ head ကိုပြောခြင်းဖြစ်ပါတယ်။ကရိယာ hand ကိုပြောခြင်းဖြစ်ပါတယ်။ 3H in education ဒီ20ရာစုရဲ့ဟိုအမတန်အကွက်ကွင်းကောင်းတဲ့အခင်းချင်းတစ်ခုဟိုဖော်ဆောင်လို့ရတဲ့အခင်းချင်းလို့ပြောမြင်ပါတယ် 3H မှာပါတဲ့ education ကဒီကတန်းကျတော့သုံးလုံးချင်းမရှိဘူးလို့ပြောတော့နားလည်ပြီးလို့ရတယ်ဘလောက်ပဲအာစရိယဖြစ်ဖြစ်ဘလောက်ပဲအဘိဝန္ဒဖြစ်ဖြစ်ဘလောက်ပဲအလင်္ကာရဖြစ်ဖြစ်ဘလောက်ပဲပါရီကိုဖြစ်နေဖြစ်နေလောကကိုဘုံမပြုတ်ရင်ပြောလို့ပညာရေးကတစ်ခါကြီးကျတော့ဂျောင်းလူကံဖြစ်တယ်တစ်ခါကြီးကျတော့လို့ရတယ်အမှုကြီးတာမျိုးကြီးဖြစ်လာတယ်အဲ့တော့နောက်ဆုံးခြုံပြီးပြောလိုက်လို့ရှိရင်ပေါ့လောကရစရိယဖြစ်ပါတယ်ဒီလောကရစရိယကိုပေါ်ဆောင်တဲ့အခါမှာဒီတော့ဒီဉာဏပညာကရိယာပြဋ္ဌာန်းတဲ့တက္ကသိုလ်ကိုဟိုဒီတော့ဒီမှာနိုင်ငံမှာရှိတဲ့ဘုရားတက္ကသိုလ်ကြီးကသွားနေတယ်ကြိုးစားနေတယ်အဲ့လိုကြိုးစားခြင်းအပြင်ဒီလိုရှိရပြောခဲ့တယ်ခုခေတ်ရန်ခင်မိပါတယ်လို့ပြောနေတယ်ဒီ sustainable development goal ရဲ့ဒီ factor နဲ့သွားချိန်ပြီးတော့ဒီတော့ဒီလိုတက္ကသိုလ်ရဲ့ impact ကအများကြီးတော့ကောဘုံပြုမဲ့ပညာရေးလို့ပဲယူနေတယ်မနော်အဲ့တော့ဘလောက်ပဲတက္ကသိုလ်တွေများနေပါစေဘလောက်ပဲတက္ကသိုလ်တွေမို့လို့ပေါက်လာပါစေအဲတက္ကသိုလ်တကားများများပွင့်နေရယပယ်တကားများများပိတ်ချင်းလို့ယူရတော့နားလေပါနော်အပယ်တကားလို့ပြောရတာဒီတော့ခြုံပြီးပြောခြင်းဖြစ်ပါတယ်ဥပဇာနဲ့ပြောခြင်းဖြစ်ပါနော်အဲ့တော့ဂုဏပညာကရိယာပါတဲ့တက္ကသိုလ်ပညာရေးကိုပေါ်ဆောင်မှုတွေဒီလိုကြိုးစားနေတယ်လို့ပဲမြင်တယ်လို့ပြောရင်းတယ်ဒီမှာနိုင်ငံရေးဘုရားတက္ကသိုလ်များရဲ့အဲတပါးနဲ့အနာဂတ်အလားတော်ပြောတာဒီနေ့ကိုချုပ်ပါအားလုံးကျေးဇူးတင်ပါမမပြအနောက်နေ့ကျေးဇူးပါဗျာဟာနောက်နေ့